ဖန်စီခန့်ထားရပြီးသတင်းစာနာပြောင်းနေတဲ့88မျိုးဆက်ចောင်းသားခေါင်းဆောင်ကိုကျော်မင်းယူခေါ်ဦးကျင်မီနဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ပါတီဝင်လွှတ်တော်အမတ်ဦးဖြိုးစရာတော်တို့ကိုတည်တံ့ချမှတ်ကြောင်းစစ်ကောင်စီကထုတ်ပြန်လိုက်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ49ကကြီး50ဇာမျက်စွဲနဲ့50ညရိုရသူတို့နှစ်ဦးကိုတည်တံ့ချမှတ်တာဖြစ်တယ်လို့စစ်ကောင်စီရဲ့ဒီကနေ့ဇန်နဝါရီ22ရက်နေ့ညထုတ်ပြန်ချက်မှာပါဝင်ပါတယ်။စာရေးဆရာတဦးလည်းဖြစ်သူဦးကျင်မီဟာ2021အောက်တိုဘာ23ရက်ညပိုင်းကဖမ်းဆီးခံရတာဖြစ်ပြီးတော့လွှတ်တော်အမတ်ဟောင်းဦးဖြိုးစရာတော်ကနိုဝင်ဘာ18ရက်နေ့ကဖမ်းဆီးခံရတာဖြစ်ပါတယ်။ဦးကျင်မီနဲ့ဦးဖြိုးစရာတော်တို့နှစ်ဦးတည်တံ့ချမှတ်ကြောင်းစစ်ကောင်စီကြေညာချက်ဟာပြည်သူတွေရဲ့အောင်ပွဲလို့ဆိုနိုင်တဲ့တိုတယ်ရင်နံကုမ္ပဏီကမြန်မာနိုင်ငံမှာထွက်ခွာမဲ့သတင်းပေါ်အာရုံလွှဲတာသာဖြစ်တယ်လို့88မျိုးဆက်ចောင်းသားခေါင်းဆောင်ဦးမင်းကိုနိုင်ကမှတ်ချက်ပြုပါတယ်။တကယ်တော့ဗျာကျွန်တော်တို့ရဲ့ပြည်သူတွေရဲ့အောင်ပွဲသူပတင်းကောင်းကြီးကိုအားတက်စီမဲ့ကိစ္စကိုသူတို့ကဟိုတခုခုနဲ့အာရုံလွှဲစီချင်တာပဲဗျာနော်။တကယ်ကပြည်သူတွေအတွက်အမတန်အားတက်စရာကောင်းတဲ့ဒီကဘာကြီးစီကတုံ့ပြန်မှုရတာလေဗျာ။ခဏလို့တွေးလိုက်မယ်နော်။ဒါအပြင်စစ်ကောင်စီအနေနဲ့သူတို့ရှုံးပြီဆိုတာနှလုံးသွင်းမိသွားပြီဖြစ်တဲ့အတွက်ရှေ့လျှောက်ရှုံးမဲမဲတော့မှာဖြစ်တယ်လို့ပြည်သူတွေအနေနဲ့တော်လိုင်းကြီးအောင်မှဖြစ်မယ်ဆိုတဲ့စိတ်ကိုပူပြီးခိုင်မာစေတယ်လို့လဲဦးမင်းကိုနိုင်ကဆက်ပြောပါတယ်။ရှေ့လျှောက်တော့သူတို့ကရှုံးမဲမဲမှာပဲဗျာ။ဒါပြီးတော့ဆိုတော့သူတို့ရှုံးပြီဆိုတော့လည်းသူတို့ကောင်းကောင်းနှလုံးသွင်းမိသွားပြီလေ။အဲ့တော့ပူပြီးတော့ဟိုဖိမှာပဲဗျာ။အဲ့တော့ဗျာဟိုချမှတ်တဲ့အမိတ်ရပါလေအကြောင်းကတော့ဟိုဖွဲ့စည်းပုံခြေကဥပဒေတော်ပြတ်သွားပြီဖြစ်တဲ့နိုင်ငံမှာဗျာ။ဘာဥပဒေရောကျွန်တော်တို့ကဟိုယုံစားရမှာလဲဒီအာဏာရှင်တွေလက်ထဲမှာပေါ့နော်။အဲ့တော့လွတ်လပ်တဲ့တရားရုံးတော်မှာမဖြစ်ခဲ့တဲ့အတွက်အဲ့ဒီအပိုင်းကိုကျွန်တော်မပြောဘူး။သိကြတာကတော့ကျွန်တော်တို့အားလုံးကဒီတော်လိုက်အောင်မှဖြစ်မယ်ဆိုတဲ့စိတ်ကြီးပို့ပြီးတော့ခိုင်သွားတာပေါ့ဗျာ။ဒါမျိုးတွေကျွန်တော်တို့နောက်ထပ်လည်းအဖြစ်မခံနိုင်ဘူး။နောက်ထပ်လည်းမကြုံစည်ချင်ဘူးပေါ့ပဲသူ့ဘုံမှာနော်။တောင်ကုန်းတကုန်းတခန်းတစ်ခုသူတို့ရာကောင်းရလိမ့်မယ်ဗျာအလုံးစုံစစ်ပွဲကျွန်တော်တို့ပြည်သူနိုင်မှာပဲဖန်စီခံထားရတာ3လနီးပါးရှိပြီဖြစ်တဲ့ဥချင်းမီနဲ့ပတ်သက်လို့စစ်ကောင်စီကတစုံတရာထုတ်ဖော်ပြောဆိုခဲ့တာမရှိပေမဲ့အကြမ်းဖက်လုပ်ငန်းတွေနဲ့ပတ်သက်ပြီးဥဖြိုးစရာတော်ဝန်ခံထားတယ်ဆိုတော့ရုပ်သံဖိုင်တစ်ခုကိုတော့စစ်ကောင်စီကဇန်နဝါရီ14ရက်နေ့ကပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာထုတ်ပြခဲ့ပါတယ်သူတို့နှစ်ဦးကိုဒဂုံမြို့တင်မြောက်ပိုင်းမြို့နယ်နဲ့ဒဂုံစိတ်ကန်းမြို့နယ်မှာစစ်ကောင်စီကအင်အားလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့ဥချင်မီနဲ့ဥဖြိုးစရာတို့ဥဆောင်ကျူးလွန်ခဲ့တယ်ဆိုတော့ရန်ကုန်မြို့ကဖြစ်ပွားခဲ့တဲ့ပောက်ကွဲမှုတွေပြစ်ခတ်တိုက်ခိုက်မှုတွေနဲ့ဖမ်းဆီးရမိတဲ့လက်နက်ခဲယမ်းတွေအကြောင်းလဲထည့်သွင်းဖော်ပြထားတာကိုတွေ့ရပါတယ်။အခုလိုမိန့်ချမှတ်မှုနဲ့ပတ်သက်လို့ဥချင်မီရဲ့ဇနီးဖြစ်သူ88မျိုးဆက်ចောင်းသားခေါင်းဆောင်ဖြစ်တဲ့ဒေါ်နီလာသိန်းကအခုလိုမှတ်ချက်ပြုပါတယ်။ဒီတရားအမိန့်ချမှတ်တဲ့ပုံမှာအမအနေနဲ့ကျမအနေနဲ့ကတော့အထူးထူးမှတ်ချက်ပေးစရာမရှိဘူး။ကိုကြည့်ဒီအတွက်လည်းကျမအရင်လည်းကကျမရဲ့စိတ်ကိုလည်းပြည့်စင်ထားရပါတော့နော်။တရေဒီတရေကြားရတဲ့အချိန်မှာလည်းဒါကျမတို့နဲ့ကျမတို့အတွက်ကဒါအထူးထူးဟိုမထူးဆန်းနေဘူးပေါ့နော်။ဒီစစ်အာဏာရှင်ရဲ့ဒီမတရားမှုတွေကိုကျမတို့အနေနဲ့ကျမတို့အားလုံးအင်းနဲ့အားနဲ့ဒီအခါမှာသူတို့စစ်အာဏာရှင်ဒီကြဆုံးသွားအောင်သူတို့အမိပြတ်သွားအမိပြတ်သွားအောင်ကျမတို့ဒီနဲ့ဒီတိုက်ပွဲမှာကျမတို့အားလုံးစစ်စစ်လုံးကြီးနေလို့နဲ့အောင်မြောင်တိုက်ထုတ်ရပါမယ်။ဦးချင်းမီယာ88မျိုးဆက်ចောင်းသားခေါင်းဆောင်ဦးမင်းကိုနိုင်အပါဝင်အခြားထင်ရှားကြော်ကြားသူတချို့နဲ့အတူစစ်တပ်ကအာဏာသိမ်းပြီး10ရက်အကြာဖေဖော်ဝါရီ23ရက်နေ့မှာရာဇဝတ်ကြီးဥပဒေပုံမှန် 905 ခါခွေနဲ့ဖမ်းဝရမ်းထုတ်ခံထားရသူဖြစ်ပါတယ်။ဦးချင်မီယာ1988မှ1996ခုနှစ်အထိ2000မှ2012အထိနိုင်ငံရေးလှုပ်ရှားမှုတွေကြောင့်နှစ်ရှည်ထောင်ဒဏ်တွေကြခံရဘူးသူဖြစ်ပါတယ်။နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးတင် AAPP ရဲ့ထုတ်ပြန်ချက်အရစစ်တပ်ကအာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီ1ရက်နေ့မှမနေ့ကဇန်နဝါရီ20ရက်နေ့အထိဖမ်းဆီးခံခဲ့ရသူ 11,665 ဦးရှိပြီးအဲ့ဒီထဲမှာ 8,816 ဦးကလက်ရှိအချိန်ထိဖမ်းဆီးထိန်သိမ်းခံထားရဆဲဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီကပြစ်ဒဏ်ချမှတ်ထားသူ635ဦးရှိပြီးတော့မျက်ကွယ်တည်ဒဏ်ချမှတ်ခံထားရသူက39ဦးအပါအဝင်တည်ဒဏ်ချမှတ်ခံထားရသူစုစုပေါင်း82ဦးထိရှိတယ်လို့သိရပါတယ်ခင်ဗျာ။